ထင်ကရရှန်တိုင်းသားကောင်းဆောင်တူဖြစ်တဲ့ခွန်ထွန်းဦးဟာဧပြီလ30ရက်နေ့မွန်လွယ်ပိုင်းကရန်ကုန်မြို့နေအိမ်မှာကွယ်လွန်သွားပါတယ်။သူကွယ်လွန်ချိန်မှာအသက်86နှစ်ရှိပြီဖြစ်ပါတယ်။နှစ်ပေါင်း30ကျော်နိုင်ငံရေးခီးချမ်းကိုဖြတ်သန်းခဲ့သူနိုင်ငံရေးယုံကြည်အားကိုဒီဇိုင်းမတ်မတ်လှုပ်ဆောင်ခဲ့သူလို့ဖော်ကိုင်မဲ့တူဆုံးရှုံးရတဲ့အတွက်များစွာဝန်းနေရတယ်လို့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ SND ရဲ့ဥက္ကဋ္ဌဆိုင်းညွန့်လင်ကပြောပါတယ်။ဖိမကောင်းပေါ့နော်ဒါချောင်းချောင်းနှစ်ပေါင်း30သုံးနှစ်လောက်လုံလာတဲ့လူတယောက်ဆုံးနေတော့ပေါ့ဗျာလုတ်ဖို့ခိုင်ခဲ့တယ်ဒါဆရာသူလုတ်ခဲ့တဲ့လူတွေဆုံးရှုံးသွားတယ်ဆိုတော့တိုင်မင်ပေါ်တိုင်မင်ပဲတယ်လည်းမရှိဘူးနော်တကယ်တကယ်ကျတော့ဒီအမမကန်ကန်နဲ့နိုင်ငံရေးလမ်းကြောင်းအမှန်ပေါ်မှာပေါ့နော်ဖိမလိုက်ပဲနဲ့နော်အချမ်းမဖက်ပဲနဲ့သွားနေလူကလူလို့လူနေလေသူ့ဘဝတစ်လျှောက်လုံးဒီသူသူရဲ့အရွယ်နဲ့တတရားရွယ်အလိုကနိုင်ငံရေးပေါ်ထဲမှာမြင့်မှန်ခဲ့တာပါဥက္ကဋ္ဌကတိုင်းသာစီလုံးညီညွတ်ရေးအတွက်ဖက်ဒရယ်စနစ်ကျင့်သုံးမှုနိုင်ငံရေးလုပ်ဖို့ကိုင်ဘက်တွေကိုမာကြားခဲ့တဲ့အကြောင်း SND ရဲ့တွဲဘက်အတွင်မူစိုင်းကြုံညုံကအခုလိုပြောပြပါဗျ။သူကတော့ပြောခဲ့တဲ့မှတ်မှတ်ရရတော့ဖက်ဒရယ်ကနေတပြားမှမလျှော့နိုင်ဘူးဆိုတဲ့အခါရှိပါတယ်။သူယုံကြည်တဲ့ဖက်ဒရယ်ကလူမျိုးပေါင်းစုံဒါတန်းတူအတူတကွရှင်သွဲနေထိုင်ရေးတန်းတူနေထိုင်နိုင်ရေးပေါ့ဒီကျွန်တော်တို့ဒီချမ်းကောင်းဆောင်တွေကသာတူရောက်ခဲ့တယ်ဟောပေါ့လူမျိုးကြီးမချင့်တုံးမဲ့နဲ့အာတို့ပုံမှန်တွေကလူမျိုးကြီးချင့်တုံးခဲ့တဲ့တွက်ကြောင့်မလို့ဒီနိုင်ငံမှာဒီလိုဖြစ်ပျက်နေခဲ့တယ်ဟောချမ်းပြည်မှာလည်းတိုင်းသားပေါင်းစုံနေထိုင်နေဆိုတော့ချမ်းပြည်မှာလည်းအဲ့လိုမျိုးလူမျိုးကြီးပေါ်တာချမ်းတို့အနေနဲ့လည်းမချင့်ကြံဖို့ဆိုတဲ့တွေ့အမှားစကားတွေရှိပါတယ်2005ခုနှစ်မှာစစ်အစိုးရကဥက္ကဋ္ဌကိုထောင်ဒဏ်63နှစ်ချမှတ်ခဲ့ပါတယ်2012နှစ်ဥပိုင်းမှာတော့ပြန်လည်လွတ်မြောက်လာခဲ့ပါတယ်။ဥက္ကဋ္ဌက SND ပါတီထူထောင်သားအချိန်1989ခုနှစ်မှာတော့ပါတီထရီတွင်းမှုဖြစ်စတင်တာဝန်ထမ်းဆောင်ခဲ့ပြီး1989ခုနှစ်နစ်ဆန်ပိုင်းမှာတော့ပါတီရဲ့ဥက္ကဋ္ဌဖြစ်လာပါတယ်။2020စက်တင်ဘာလမှာတော့ပါတီဥက္ကဋ္ဌဖြစ်ကနေအနားယူခဲ့ပါတယ်ခင်ဗျာ။